โอเคเราฟิสโฟมาพูดได้ตัวไปแล้วเราเอดีได้ผ่านดีเลยไอเอดีให้ออมเงินล่ะสรุปไม่ออมเงินหมู่อย่างบางทีโกตรงนั้นโกดอลลาร์ตรงนั้นโกยาวไม่ตัดตาโกดอลลาร์ตรงนั้นอินเกจเมนต์นี่ไม่ตัดตาไลค์แชร์คอมเมนต์นี่ไม่ตัดล่ะเราลูกนี่อายไม่ตีล่ะเราไอ้เจตนาเนี่ยอายชื่อแล้วเราก็ Facebook มาพูดต้นตัดอยู่แล้วเนี่ยดิจิตอลมาร์เก็ตติ้งลงไม่ได้อีกအဲ့တော့ digital market ဒီ Facebook digital marketing တွေကိုထိထိရောက်အောင်အောင်ဖို့ဆိုရင်ကျွန်တော်တို့အချက်ခုနှစ်ချက်လေးကိုကျွန်တော်တို့ထိထိဟိုတိကျတာကြီးလိုက်နာအမယ်ပေါ့နော်အဲ့တော့အဲ့ဒီတော့ပထမဆုံးချက်တွေနဲ့ကျွန်တော် targeting ကိုအရင်ပြောကြည့်မယ် targeting ဆိုကျွန်တော်ပြတ်မှတ်မှန်ရတယ်ကျွန်တော်တို့ product တွေကိုရောင်းတယ်ကျွန်တော်တို့ product တွေကိုကျွန်တော်လူတိုင်းဝယ်သုံးမှာမဟုတ်ဘူးဟုတ်ကဲ့နော်ကျွန်တော်တို့ product တွေဆက်ဆက်တဲ့တွေပဲဝယ်သုံးမှာအဲ့တော့ကျွန်တော်တို့ရဲ့ customer တွေကျွန်တော်တို့က segment တွေခွဲထားရမယ်ဟုတ်ကဲ့နော် target ခွဲထား beta target ကိုရောင်းပါဥပမာ high end ကိုရောင်းပါလားတကယ်ပတ်စံနေသုံးနိုင်တယ်ဒီ high end မျိုးရောင်းပါလားမဟုတ်ဘူးဒီပုံမှန်ဝင်ငွေရှိတဲ့တွေပဲရောင်းပါလားဟာမဟုတ်ဟောကြားလေးသုံးဆောင်ပြတယ်ဟောကြားလေးတွေပဲရောင်းပါလားမင်းကလေးသုံးဆောင်ပြတယ်မင်းကလေးတွေပဲရောင်းပါလားစတဲ့ကျွန်တော် target ကိုကျွန်တော်တော့မှန်ကန်အောင်လုပ်ရတယ် okay အဲ့ဒီတော့ကျွန်တော်တို့ဒီ target ကိုမှန်ကန်အောင်လုပ်သလိုမျိုး Facebook မှာလည်းအတိုင်းပဲကျွန်တော်တို့ Facebook ဘူးတစ်ခုပေါ်ကြောကြောညာပဲဥပမာကိုကနီးပညာနဲ့ product design နဲ့ product တစ်ခုဆိုရင်နာတာကုမလောက်စိတ်ဝင်စားတဲ့တွေဖြစ်ရမယ်နီးပညာကိုကဖြစ်နေရမယ်စိတ်ဝင်စားတဲ့တွေဖြစ်ရမယ်အဲ့လိုမျိုးတွေပေါ့နော်အကိုက fashion ပစ္စည်းတခုရောင်းနေဆိုရင် fashion ကိုစိတ်ဝင်စားတဲ့သူဖြစ်ရမယ်အဲ့လိုမျိုးကျွန်တော် target audience ကိုမှန်မှန်ကန်ရွေးပေးရမယ်ဟုတ်ရဲ့နော်မဟုတ်ဘူးဆိုရင်ကျွန်တော်တို့ဒီ Facebook ကိုပဲကျွန်တော်တို့ကဥပမာဘူးတွန်းတယ်အသက်16နှစ်နဲ့65ကြာမြန်မာကြီးမှနေတယ်အဲ့ဒီဒီလောက်ပဲတွန်းနေပဲဆိုရင်ဟော Facebook ကသူကလူကိုက $7 သုံးတယ် $7 သုံးလူပြောင်းပြမှာတော့ဥမာ $7 သုံးလူကြောင်5000ပြမယ်အဲ့လူကြောင5000ပြပြီလဲငါအဲ့လူကြောင5000ကိုယ့်ရဲ့ product ကိုစိတ်ဝင်စားလားလားဝယ်တာလားမဝယ်တာလား Facebook ကlice save နေမှာမဟုတ်အဲ့လိုကကိုယ်တိုင်လောက်ရမှာအဲ့တည်းကျွန်တော်တို့က target ကိုမမှန်ကန်ဖြစ်ဖို့လိုရဲအဲ့တော့ Facebook က target ဒီ customer တွေ audience target ကိုမမှန်ကန်လုပ်ဖို့အတွက်ဘယ်လို tool တွေထောက်ပံ့ပေးထားတာတော့အဲ့ဒါကိုကျွန်တော်လေ့လာကြည့်အောင်เนาะအဲ့တော့ကျွန်တော်တို့ target team ကကျွန်တော်တို့ရဲ့ right audience ကျွန်တော်တို့ရဲ့ product နဲ့ဒီမှန်ကန်တိကျတဲ့ဟိုအရာကိုဒီ live ဖတ်မဲ့ relevant ဟိုဖြစ်မဲ့ customer တွေကိုကျွန်တော်တို့ဒီ Facebook ADS တွေပြဖို့အတွက် target ကိုမှန်မှန်ကန်လုပ်ပါတော့เนาะအဲ့တော့ဒီချိန်မှာဆိုရင် Facebook မှာ active user က 1.8 billion လောက်ရှိရဲ့ and 1.8 billion ရှိတယ်အဲ့တော့ active ဖြစ်တဲ့ကြောင်ကျွန်တော် live ပြနေလို့မရအောင်เนาะ Google AI ဟိုကဒါကို segment တွေခွဲထားရမယ်ဘယ်တိုင်းဓာတ်နဲ့ဘယ်တိုင်းဓာတ်ထိအဲဘယ်နေရောက်ပေါ့เนาะဒါအဲ့ဒီ broad ဖြစ်နေလို့မရအောင်လူတွေများအဲ့ဖြစ်နေလို့မရအောင်ဥပမာကိုယ့်ရဲ့ project တွေကလူတန်းတော်ကြီးသွားပြမယ်တော့ပဲဖြစ်နိုင်တယ်ဟုတ်လေကိုရောင်းနိုင်တာဟုတ်ပါလားဘလောက်တော့လူတွေဘလောက်ဝင်มาတော့တော့ဘယ်နေကြတော့အဲ့လိုတွေတော့ခွဲပေးရပါဘောနော်โอเคအဲ့ဒီတွေ့ကျွန်တော်တို့အဲ့ဆင်တော်တို့ကဒီမှာကြည့်လိုက်မယ်ဒီ 1.8 billion အဲ့တော့ကျွန်တော်တို့ကလူတသိန်း8000ကိုပြမယ်အဲ့ဆင်ဒါ 0.01% လောက်ကိုကျွန်တော်ပြရပါဘောနော်အဲ့လိုမျိုး 1.8 billion 1.8 billion သွားပြလို့မရအောင်ပိုလဲပြလို့မရအောင်အဓိကတော့နိုင်ငံတွေကွဲစီအောင်ဟိုဒီညီမနိုင်ငံညီမနိုင်ငံရဲ့အတုံးပေါ့နော်ညီမနိုင်ငံရဲ့ညီမနိုင်ငံက Facebook အတုံးနဲ့အတစ်ယူစား Okay ရော Facebook မှာကျွန်တော်တို့ကဒီ target audience တွေလို့ဖို့တယ်နီးလန်းသုံးမှုရှိတယ်ပထမဆုံးအနေနဲ့ core targeting ပေါ့နော် core targeting ဆိုတာကိုတိုင်အဲဒီ audience တွေကိုရွေးထားမယ်အသက်ဘယ်ကြားနဲ့ဘယ်ကြား age တွေနောက်ကြားမာလား gender တွေခွဲမယ်နောက် demographic တွေပေါ့နော်နောက်ဘယ်နေရာမှာနေအောင် location တွေခွဲထားမယ်ဘာတွေစိတ်ဝင်စားတာတော့သူတို့က interesting နေတော့မယ်နောက်တော့ဝယ်တဲ့သူရဲ့ behavior အမူအကျင့်လေအဲ့တော့မတချို့ဆိုရင်ဟို brand အရင်ဆွဲတယ်brand ခုကိုပဲဆွဆွမြဲတုံးတယ်ဟိုတချို့ကတော့ဈေးပေါ်တာကိုပဲကြိုက်တယ်ဈေးပေါ်တာကိုပဲတုံးတယ်တချို့ကတော့ကြုံတယ်လို့ဝယ်တယ်အဲ့လိုမျိုးသူရဲ့ဒီဈေးဝယ်တဲ့နေရာမှာတော့ behavior ကြီးရှိရအဲ့လို behavior တွေကျွန်တော်တို့ကဒီမှာ core targeting နဲ့မှာကျွန်တော်တို့ကရွေးပေးရပါဘောနော်အဲ့တော့ core targeting တော့ခဏဆို location နေရာတွေတွေပါမယ်ဥမာမင်းကျွန်တော်တို့ AI နဲ့ e-learning တွေဆိုရင်ကျွန်တော်တို့ကမန္တလေးမှာခြေစားရတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ product တွေကဘယ်မှာသွားပြီးရောင်းအောင်ကောင်းနေလို့ဆိုတော့ရန်ကုန်မှာသွားရောင်းအောင်ကောင်းနေ location ဒါဆိုကျွန်တော်တို့ကမန္တလေးမှာခြေစားတဲ့ရုံချင်းမှာရန်ကုန် location မဖြစ်မနေပါနေရပါနောက် demographic တွေ demographic တွေမှာဒီအတားပိုင်းခြားတွေပါမယ်နောက် gender တွေပါမယ်ဘောနောက် interest ဝင်စားတဲ့နေရာတွေနောက် behavior တွေနောက် connection ဆိုတာကခြေစက်မှုခြေစက်မှုဆိုတာကိုယ့်ရဲ့ page နဲ့ခြေစက်တာတို့နောက်ကိုယ့်ရဲ့ group တွေနဲ့ခြေစက်တာတို့အဲ့လိုမျိုးဘောနောက်အဲ့ဒီ connection တွေပါမယ်အဲ့တော့Facebook ကဘယ်သူတော့ဘာလို့စိတ်ဝင်စားရတဲ့အောင်တော့ဘယ်လိုရွေးရအောင်ဆိုတော့ကျွန်တော်တို့ Facebook account ဆောက်တဲ့အခါမှာကျွန်တော်တို့ရဲ့ profile တွေဖြည့်ပေးရတဲ့အသက်တွေဖြည့်ပေးခဲ့ရတယ်ပညာရေးချင်းတွေအဲဒါစစ account ဖွင့်နေတယ်မှာအကုန်လုံးဖြည့်ရတာမဟုတ်ဘူးဒါပေမဲ့ဒါဆိုရင်ကျွန်တော်တို့ကဘာလို့စိတ်ဝင်စားတာတော့ဥပမာကျွန်တော်စနေပညာမှာဖြစ်တဲ့နေပညာဒီတော်များတဲ့ fan ဖြစ်တဲ့
နေပညာပို့စတော်တော်များကျွန်တော်ဖတ်ရတယ်ဘာလို့လဲဆိုတော့ကျွန်တော်ကဒီ Facebook သုံးနေနေပညာပို့စီ page တွေတွင် like လုပ်တယ်အဲ့လိုနေပညာပတ်သက်အကြောင်းတွေ comment တွေပေးတယ်เนาะအဲ့အာယူတခြားတွေပြောင်းထက် share တယ်ဆိုရင် Facebook ကကျွန်တော်တို့ monitor စောင့်ကြည့်နေတာကအာဒီကောင်ဘာစိတ်ဝင်စားတာတော့ဟိုအခက်ခဲနဲ့ပတ်သက်တာတွေဟို share တယ်ပြုတယ်ဆိုရင်အခက်ခဲနဲ့ပတ်သက်တဲ့ post တွေလာပြတယ် okay เนาะအဲ့ကွာအဲ့ fashion နဲ့ပတ်သက်တာတွေကိုစိတ်ဝင်စားရဲဆိုရင်အာ fashion နဲ့ပတ်သက်တာတွေကိုသူကလာလာပြီးတော့ပြပေးနေတယ်အဲ့လိုမျိုးနဲ့ကျွန်တော်တို့ရဲ့ data ကို data ကိုသူကရှူထားတာကျွန်တော်တို့ကလည်းကျွန်တော်တို့ရဲ့ data တွေဖြည့်ထားတယ်ကျွန်တော်တို့ကြည့်သမျှ activity အားလုံးသူကအကုန်ပြီးတယ်ကျွန်တော်ဘယ် site မှာဘယ်သူ့ကို like ပေးခဲ့ဘယ်သူ့ကို share ပေးခဲ့ဘယ်သူ့ကို comment ပေးခဲ့တယ်ဆိုတာသိတယ်အဲ့အရာတွေဆိုတာ big data တွေဖြစ်လာတယ်အဲ့ဒါကို analyze လုပ်ပြီးတော့ဒီလူကဘယ်လိုအမျိုးအစားဆိုတော့သူ့ရဲ့ database မှာ credibility တွေခွဲထားတယ်သူကနှီးပညာကိုစိတ်ဝင်စားတယ်အဲ့တော့နှီးပညာနဲ့ပတ်သက်တဲ့ post တစ်ခု product တစ်ခုဒီမှာဖေးဖို့မှာတင်လာရတဲ့အရာနဲ့ကျွန်တော်ကိုပြောက်ကိုသူစူးစမ်းတယ်။ဟုတ်ရော။အဲ့လိုမျိုးပဲကျွန်တော်တို့ YouTube ဒီ Facebook မှာသုံးတဲ့ user တွေရဲ့ profile တွေရဲ့ data တွေကို Facebook က live လုပ်စားတာပေါ့နော်။ plus အဲ့ဒါကြောင့်ကျွန်တော်တို့က Facebook ကိုသုံးနေတယ်ကျွန်တော်တို့ပတ်စံမပေးရဘူး။ဒါမှမဟုတ်ကိုယ်ကတော့ဟိုအကောင့်မဖွင့်တယ်လို့ဒီဖုန်းဆိုင်တို့ဟိုဒီ Wi-Fi ဆိုင်တွေမှာအကောင့်3000 5000ဖွင့်တာတော့တမျိုးပေါ့နော်။ဟိုလို Facebook ကိုတော့ကျွန်တော်တို့ Facebook သုံးနေတယ်ဆက်ပြန်ပေးရအောင်။ဒါပေမဲ့Facebook ကိုကျွန်တော်ရဲ့ data တွေအားလုံးအသုံးပြုခွင့်တော့ပေးရတယ်။ဟိုမှာ Facebook မှာကျွန်တော်ပုံတစ်ခုတင်တယ်။အဲ့ပုံက Facebook လည်းပိုင်သွားတယ်။သူကြားတယ်တော့သုံးလို့ရသွားတယ်။ Okay နော်။အဲ့လိုမျိုးဒီ data privacy ရောကျွန်တော်တို့ပေးလိုက်ရတယ်ရအောင်နော်။အဲ့ဒီ data တွေညာတွေကြည့်ပြီးတော့ပဲဘယ်လိုပို့ဆိုရင်ဘယ်သူတွေပြမယ်ဆိုတော့အဲ့ဒါကျွန်တော်တို့ရဲ့ဒီ data တွေကျွန်တော်တို့ Facebook ကိုပေးထားတာပေါ့နော်။ Okay ။နောက်တစ်ခါကျတော့ custom audience ။ဒါတော့ custom audience စိတ်ကြိုက်ပေါ့နော်။အဲ့ဒီမှာဒီသူကတော့ကျွန်တော်တို့ Facebook ရဲ့ target people တွေကကျွန်တော်တို့ရဲ့ relationship ဖြစ်ပြီးသားလေကိုကျွန်တော်တို့ custom ပြန်ပြီးတော့သတ်မှတ်တယ်ပေါ့နော် okay ဥမာ custom audience နဲ့ဘာလို့ပါမလို့ဆိုကျွန်တော်တို့က Facebook page နဲ့ Facebook page နဲ့ချိန်ထားတယ် website audience တွေပါမယ်နောက်ပြီးတော့ email list တွေနဲ့ကျွန်တော်တို့က custom audience တွေလုပ်လို့ရတယ်နောက်ပြီးတော့ဒီ post page engagement တွေပေါ့နော်ကိုယ့်ရဲ့ page ကနေ page ကို like လုပ်တဲ့သူတွေကျွန်တော် custom audience ပြန်လုပ်လို့ရတယ်အော်ဒီ Facebook SDK ကိုသုံးပြီးတော့ app တွေပေါ့နော် app တွေကို install လုပ်တာတို့ download လုပ်တာတို့အဲ့ဒီအနေနဲ့ custom audience သတ်မှတ်လို့ရတယ်။နောက်ကိုယ့်ရဲ့ video view တွေကြည့်တဲ့သူတွေကိုလည်းကျွန်တော်တို့ custom audience ပြန်လုပ်လို့ရတယ်။ Okay နော်။အဲ့တော့ custom audience ကဘယ်လိုလုပ်ဆိုတော့ remarketing ပဲဗျ။ e-commerce ဥမာကျွန်တော်တို့ဒီ online shopping လုပ်တဲ့ website တစ်ခုရှိမယ်။အဲ့ website ကျွန်တော် product တွေတင်ရအောင်ပဲ။အဲ့ဒီ website ကိုဝင်လာတဲ့လူတွေရှိမယ်။ဝင်ကြည့်တဲ့လူတွေရှိမယ်။အဲ့ဒီဝင်ကြည့်တဲ့သူတွေကလည်း Facebook မသုံးများဆိုတော့သုံးတာပဲ။အဲ့တော့သူတို့ကို Facebook ကနေပြီးတော့ website ကဒီလူကဒီ website ကိုကြည့်လို့ရရှိတယ်သူတို့သိတယ်။သူ Facebook တို့ Google တို့ကသူကချိတ်ဆက်ထားတာ။ဥပမာကျွန်တော်က oscillator လေးတောင်းတယ်။ oscillator မှာ oscillator battery လေးပြက်လို့ကျွန်တော်ဝယ်ခြင်းတယ်။ကျွန်တော်ကအရင်ဘေးမှာရှာလိုက်တယ်ဆို Google မှာရှာလိုက်တယ်။ Google မှာဒီ oscillator battery ပါ laptop battery ပါနဲ့ရိုက်ချင်ရှာလိုက်တယ်။အဲ့ဒီမှာတွေ့တယ်။အဝယ်စစ်စစ်ကြည့်တယ်။နောက်နေ့ Facebook တောင်းတယ်။ဒါဆို Facebook ပေးမှာအဲ oscillator battery laptop ကြောင့်ညာလေးလာတွေ့လိုက်မယ်။ဘာလို့လဲဆိုတော့ချိတ်ဆက်ထားတာနောက်ွယ်ရတယ်ဘာနော်နောက်ွယ်ကျွန်တော်ကြောက်နေတာအဲ့ဒါဘာလို့လဲအဲ့ဒါ remarketing ပြန်လုပ်တာအဲ့ဒါမှာဆိုဒီ Facebook ဒီ website ကနေတော့ကြည့်တဲ့လူတွေက Facebook မှာလည်းသုံးတယ်အဲ့ဒီ Facebook လူတွေဒီ subscribe ပြတယ်ကျွန်တော်တို့ရဲ့ဒီတော့ customer ရဲ့စိတ်ပါလေပစ္စည်းတစ်ခုကိုမြင်ချင်းဝယ်ဖြစ်တာမဟုတ်ဘူးတစ်ခါမြင်နေဟုတ်ပြီနောက်တစ်ခါထပ်မြင်နေစိတ်ထဲနေရောက်လာနောက်တစ်ခါထပ်မြင်နေဝယ်ချင်းလိုက်မေးသေးတော့မေးလိုက်မယ်မေးမယ်နောက်တစ်ခါဝယ်ဖြစ်သွားတယ်ဘာနော်အဲ့လိုမျိုး step by step သွားတာရအဲ့တော့ကျွန်တော်တို့ကဒီအတောင်လေးတို့တို့ Facebook မှာ impression တွေဖြစ်လာတာပေါ့နော် impression ဆိုတာကဒီ post တစ်ခု user တယောက်ကိုဒီ post ကြောင့်ညာ post ကိုပြမယ်ဘယ်တစ်ခါပြမှာတော့တစ်ခါပြအောင်နေလဲဆိုတာ engagement တက်တယ်မတက်သေးရင်တော့နှစ်ချိန်သုံးချိန်လောက်အဲ့လိုမျိုးပြတယ်အဲ့ဒါဆို impression အကြီးအတွက်တွေတိုးသွားတာ frequency ပေါ့နော်ချိန်ဖန်များဆိုဘယ်နှစ်ချိန်ပြမှာလို့ဆိုအဲ့တော့ဒီ custom audience ဆိုတာ Facebook ကိုပြန်ပြီးတော့ remarketing ပြန်လုပ်တဲ့ဟာပေါ့နော် okay နောက်တော့ look like audience ဆိုတာတော့ကိုကနေပြီးတော့ audience တစ်ခုရွေးပေးလိုက်တာပေါ့နော်ဒီလိုပုံစံလေးလိုချင်တယ်အဲ့ဒါလည်းအလားတူတဲ့ similar ဖြစ်တဲ့ audience ကို Facebook ကအော်တိုရှာသွားတာ look like audience ပေါ့နော်ဒီ feature ကိုဒါ Twitter မှာလည်း supporting ပေးရပေါ့နော်သူကဘာလို့ဆို rich people လူတွေရောက်ဖို့ရဘယ်လိုလဲဆိုတော့ဒီလက်ရှိကားတိုင်းကိုယ့်ရဲ့ဟိုကကျွန်တော် page ရင်းဒီ computer page ရင်းဒီ computer page နှိပညာ page အဲ့တော့နှိပညာ page ကို live လုပ်ထားတဲ့သူတွေကတခြားနှိပညာ page တွေ live လုပ်ချင်တော့မှလေသူကအလားတူဖြစ်နေတာကားတိုင်း customer တော့ကိုယ့်ရဲ့ website visitor တွေတော့ Facebook fan တွေနဲ့like တူတဲ့ဟာမျိုးပေါ့နော်တူတဲ့ဟာမျိုးတွေကိုသူက Facebook ကသူ့မှာ database ရှိပြီးသားအဲ့ database နဲ့တိုက်ကြည့်လိုက်ရင်ဘယ်သူတွေကတော့ဒါနဲ့ similar ဖြစ်တယ် look like ဖြစ်နိုင်တယ်ဆိုတာကိုသူကရှာပြီးတော့ live လုပ်ပေးတာပေါ့နော်အဲ့တော့တို့ဒီ Facebook မှာဒီကိုယ့်ရဲ့ customer တွေကိုထိထိရောက်ရောက် target မြှို့ဖို့ဆိုရင်ကျွန်တော်တို့နီလန်း3ခုရှိမယ်အဲ့တော့ကို targeting ရှိမယ်
နောက်ပြီးတော့ custom audience ရှိမယ်နောက် look like audience ရှိမယ် okay နော်အဲ့တော့ဒီဒါယူသိသွားပြီဆိုကျွန်တော်တို့က Facebook ကိုဘူတုံးမယ်ဆိုရင်ကိုကဘယ်လို audience ကိုရွေးမလို့ဆိုတာကျွန်တော်တို့ဟောဖြစ်လို့ရတယ် okay နော်ဥပမာကိုမှာ website ရှိတယ် website မှာ Facebook user website မှာလည်း website member user အများကြီးရှိတယ်သူတို့ကလည်းဖြူတို့သုံးကြမှာပဲအဲဒါဆင်တို့က remarketing တစ်ခုဖြစ်တယ် custom audience website ကနေ link ပြန်ချိန်ပြီးတော့ Facebook ကိုပြန်ကြုံရတာမျိုး remarketing နဲ့ပြန်လုပ်လို့ရတယ် okay နော်ကဲဒါဆင်တို့ဒီ Facebook မှာ targeting ကိုပထမဆုံးကိုယ့်ရဲ့ page ကိုယ့်ရဲ့ button နဲ့ post တကူအထီးရောက်ရအောင်မြင်ဖို့ဆိုရင်တို့ကဒီ target ကိုမှန်ကန်တဲ့ audience ဖြစ်အောင်အရင်ယူပြရပါဒါနံပါတ်1အချက်ပဲ okay နော်